1386ခုနှစ်တကူလပြည့်ကျော်ဆယ်ရက်2015ခုနှစ်ဧပြီလ13ရက်နေ့ညတွင်ပုဂိုလ်မျိုးဓမ္မတုဒ္ဒတော်ရသာသနာ့ဤသာ၌ကိုးကြည်မြောက်ကျင့်ပါအပ်သောဓမ္မနုဘသနာပฏิပဋ္ဌာန်အဉ္ဉံတွင်တရားကျင့်သုံးကြရ၌ဟောကြားအပ်သောတံပိုးရှိတာရယူပါတရားတော်လို့လူဘဝရကိုက်လူဖြစ်ခိုက်မှာတံပိုးရှိတာတွေကိုရယူတတ်ကြစေဖို့ရယူနိုင်ကြစေဖို့သတိပေးတိုက်တွန်းတဲ့တရားဒေသနာဟောကြားနာကြရအောင်တရားမဟောမီတရားမနာမီမှာတရားတော်ကိုဟောကြားတော်မူခဲ့တဲ့ရှင်တော်မြတ်ဘုရားကိုသမောတ္တဘုရားရှိခိုးနဲ့သုံးချိန်သုံးကောက်ညီညီညာညာရှိခိုးပူဇော်ကတော်ကြရအောင်သမောတ္တဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓသာသမောတ္တဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓသာနမောတ္တဘဂဝတော်အရဟတော်သမ္မာသမ္ဗုဒ္ဓသာအရဟတော်လူမေနတ်မေဇမမေတို့ဤဝစင်ကိုယောပူဇော်သူကိုခန္တော်မူတိုက်ပါပိထသောအရဟတော်1500ကိလေသာမှဝေကွာတော်မူတတ်ပါပိထသောအရဟတော်စိတ်ဝေယား၌ပင်မကောင်းမှုကိုပြုတော်မမူပြောတော်မမူကြံစည်တော်မမူတတ်ပါပိထသောအရဟတော်ကိလေသာမံသဘုံရန်ကိုအောင်တော်မူနိုင်တော်မူတတ်ပါပိထသောအရဟတော်တန်တရာဆက်ကံကွက်တို့ကိုပေဖြက်ခုတ်ထွင်သုတ်သင်တော်မူတတ်ပါပိထသောသမ္မာသမ္ဗုဒ္ဓတ္တမဖောက်မပြန်တရားမှန်ကိုဆရာမကူတရားဘူးဉာဏ်ဖြင့်ထိုတွင်၍တိမြင်တော်မူတတ်ပါပိထသောတတဘဂဝတော်ဣတရိယဓမ္မယတ္တိရိကာမပယတ္တမိဘုံ၆လီနေပြည့်စုံတော်မူသောထိုမြတ်စွာဘုရားအားနမောနမာမိရှ िख ိုးပါဤရှင်ဘုရားနမောနမာမိကိုနှုတ်နှလုံး
သုံးပါးပြောင်းပြော့မန်ကိုလျောက်၍ကတော်ယူကျိုးလက်ဆုံးမိုးကရှ िख ိုးပါဤရှင်ဖျားအလုံးပြရှင်ကိုရှိကိုဥစောပါတံပိုးရှိတာရယူပါလို့လူဖြစ်ခိုက်လူဘဝရခိုက်မှာရတဲ့ယူတင်တဲ့ဖို့တန်တဲ့ကုသိုလ်ကောင်းမှုတွေရယူနိုင်စေဖို့ရယူတတ်စေဖို့တတိပေးတိုက်တွန်းတဲ့တရားဘုရင်ဟောမလို့ပါနတ်ပြည်ဌာနနတ်လောကကနတ်သားနတ်သမီးများကံကုန်လို့သုတိပြည့်ကျွေဒီကံဤချိန်ခါကြရဲ့စိုးရင်ပူပန်ထိတ်လန့်ပြီးတော့နေကြတဲ့နတ်သားနတ်သမီးတွေကိုမိတ်ဆွေပေါင်းသင်ချစ်ခင်ရင်းနေကြတဲ့သူတွေကတတိပေးတိုက်တွန်းတဲ့စကားတွေကိုပြောကြပါလေလူနဲ့နတ်နဲ့ကွက်ချားချက်ကလူတွေကကိုသေးမဲ့နေ့ရက်ကိုသေးမဲ့အချိန်ခါကိုခန့်မှန်းဖို့မလွယ်ဘူးသိဖို့မလွယ်ဘူးပေါ့နတ်တို့ကဘုန်းကြီးတို့ပြိတ္တရေသူတို့မှာသုတိပြည့်ကျွေတေဂာနီးထင်ရှားတဲ့အရေးနမိတ်တွေလက္ခဏာတွေပေါ်လာတယ်ဥမာဖြင့်နတ်သားနတ်သမီးတွေဝတ်ဆင်ကြတဲ့နဝတ်တန်စာနတ်တွေဝတ်စာပေါ့အမြဲတမ်းသစ်လွင်တောက်ပြောင်းပြီးတော့နေတဲ့ဒီဝတ်စာတွေဘဝပြောင်းကန်နေကြလို့ရှိရင်ညှိုးနှွမ်းလာတယ်။တတရဲ့ခန္ဓာကိုယ်ကချွေးထွက်တယ်ဆိုတာမရှိပါဘူး။ဒါပေမဲ့လို့အဲ့ဒီနတ်သားနတ်သမီးတွေကံကုန်လို့ဘဝတစ်ခုခုပြောင်းရတော့မယ်ဆိုလို့ရှိရင်ခန္ဓာကိုယ်ကချွေးတွေယူစည်းပြီးတော့ကြာလာတယ်။သူအရေးနမိတ်လက္ခဏာတွေမြင်ရပြီဆိုလို့ရှိရင်ကိုယ်တိုင်ကာယကံရှင်ရလည်းသိဘဝကျင်ရလည်းတတိထမင်းသိတယ်ပေါ့လူတွေလိုပါပဲနတ်တွေကလည်းပဲဘဝကူးပြောင်းရမယ်ဆိုလို့ရှိရင်စိုးရိမ်ပူပန်ကြောက်လန့်တဲ့စိတ်ကတော့ရှိနေကြတယ်ဘယ်ဘဝများရောက်မလဲဘာများဖြစ်မလဲပေါ့အဲ့လိုစိုးရင်ပူပန်နေကြတဲ့တုန်လှုပ်နေကြတဲ့နှစ်သားကိုနှစ်သားတွေကတတိပေးအားပေးဣတောဘောတုကတိကိစ္စဘောအမောင်းနှစ်သားတုန်တင်သည်ဣတောဤနတ်ပြည်မှာသုတောသုတိသည်ရှိသောတုကတိကောင်းရာတုကတိတို့ကိစ္စသွားပါလေမောင်နှသားတဲ့ဒီဘွားကနေပြီးတော့သုတိပြတ်ကျွေတည်လွန်ရမယ်ဆိုရင်ကောင်းရာတုကတိကိုသွားပဲသွားခိုင်းကောင်းရာတုကတိကိုသွားတဲ့နတ်သမီးကိုလည်းပဲနတ်သမီးတွေကအံပေးတယ်ပေါ့သင်နတ်သမီးစိုးရိမ်မနေနဲ့ထိတ်လန့်မနေနဲ့ကြောက်လန့်မနေနဲ့ဒီဘုံဌာနဒီဘဝကနေသုတိပြတ်ကျွေတည်လွန်ရမယ်ဆိုရင်ကောင်းရာသုကတိကိုသွားပါကောင်းရာသုကတိသွားလို့အံပေးစကားပြောကြတိုက်တွန်းကြအဲ့ဒီမှာနတ်တီပြောတဲ့ကောင်းရာသုကတိဆိုတာဘုရင်တို့လူဘုံလူဘဝ
ညီညွန်းပြီးတော့ပြောကြတယ်နတ်တရဲ့အမြင်နတ်တရဲ့အတိမှလူဘဝသည်ကောင်းရာဒုက္ခတိလူတွေကြတော့ဘုန်းကြီးတို့ပြိဿကြီးဒီလူတယောက်ကောင်းရာဒုက္ခတိရောက်သွားတယ်ဒီဆုံးကွယ်လွန်တော့ဘဝပြောင်းလို့ကောင်းရာဒုက္ခတိရောက်တယ်ဆိုလို့ရှိရင်ပဲရောက်သွားတာကိုပြောကြလူတွေကနတ်ပြည်ရောက်တာကိုကောင်းရာဒုက္ခတိနတ်တွေကကဲအဲ့ဒါနည်းနည်းတော့ကွဲလွဲနေတယ်ပေါ့နတ်တွေကလူဘဝကိုအားကြရထင်ကြီးတယ်လူတွေကြတော့နတ်ပြည်ဒါနနလောကကိုသွားပြီးတော့အားကြထင်ကြီးနတ်တရားလူဘဝကိုဘာလို့အားကြထင်ကြီးကြတယ်လဲဆိုလို့ရှိရင်ကုသိုလ်ကောင်းမှုပြုွင့်ရလို့တဲ့ကောင်းရာဒုက္ခတိလို့တို့ပြောကြတာဒီကုသိုလ်ကောင်းမှုကိုစိတ်တိုင်းညပြုနိုင်လို့လူဘုံဌာနလူလောကသည်ကောင်းရာဒုက္ခတိလို့ဆိုရတာကောင်းမှုတွေကိုအာပါဒရားလွတ်လပ်စွာပြုနိုင်လို့ပါကောင်းမှုဆိုလို့ရှိရင်ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုလို့ကျမ်းမြေဒီ3မျိုးပေါ့ဘေကံလူတန်းတဲ့ဒါနကောင်းမှုကိုလည်းပဲလူပြည်ဌာနလူလောကမှာပြုနိုင်နေကိုကျင်တရားတွေစောင့်ထိန်သီလကိုလုံခြုံအောင်ထိန်းသိမ်းမယ်ဆိုရင်လည်းပဲလူဘဝသည်တင့်တော်လေภาวนาเตียปွားจ้าสุสุยินเลยเวลุบงลุบวะติสินปีเรณัตติแท้ကိုဘုန်းကြီးတို့လူတွေตาหล่นเนี่ยချက်ကกุตุปิゅขွင့်มาตาเรလို့ပြောอ่ะถ้าဘုန်းကြီးတို့ยัดနေတဲ့ลุขွင့်ยีပေါ့กุตุปิゅขွင့်มาဘသူแท้ตาမตาဘူးล่ะအဲ့နတ်တရားတော်မှဒါကိုအားကြလူပြည်နာနာလူလောကမှာဆွန့်လောင်းခြင်းတယ်တန်ဃာတွေဆွန့်လှူခြင်းတယ်မနဲ့အာယုဇောနဲ့ဇောဇောအာယုဇောကြတဲ့တန်ဃာတော်ရှင်ပြတ်တွေဆွန့်လောင်းလူခြင်းလည်းဖြစ်တာအဲ့နေဇောလောင်းလူခြင်းတယ်ဆွန့်ကတ်ခြင်းတယ်ဆိုရင်လည်းပဲလူပြည်မှာအလွဲတကူနဲ့ပြုနိုင်တယ်လုံနိုင်တယ်ပေါ့นักปีมาพ่อยินทร์ปริตัยซ้นล้อมหมดล้วยล่ะล้วยบุอสงก็จั่วได้กูรอเยอะลุชื่อล่ะชื่อแล้วไม่ชื่อตีละซ้อมฉินเลยกูจึงตีละทิ้งๆไปแล้วอจิตสาหิตะนี่ก้องสงผิดอ๋องติดทันกินเลยงาบตีละซ้อมไป10บาตีละซ้อมไปอุบุตรินี่ซ้อมต้องไปส่วนยินเลยเป็นลุบวะติအစဉ်ပြေတယ်တဏ္ဍာရုကလုံးတို့တိလဆောက်ခြင်းပဲလားပုရိသဏ္ဍာရုတိလလဆောက်တဲ့ခါမှာလူပြည်မှာနောက်ပြီးတော့တိလဆောက်တယ်လို့ဘုန်းကြီးတို့ဒါဘုရားစာပေကျမ်းဂန်များမှာတွေ့ရကုသိုလ်ကောင်းမှုပြုတဲ့ခွင့်ရည်တွေပါလွန်နေလို့ကုသိုလ်ပြုကွင်းကိုရကျင်တဲ့နတ်သားနတ်သမီးတွေမှန်ပြောလို့ရှိရင်နတ်ပြည်ရောက်နေတယ်ဆိုတာကုသိုလ်ကောင်းမှုတွေပြုသွားလို့လားရောက်နေကြတာပေါ့ကုသိုလ်ကောင်းမှုတွေပြုမသွားရင်ကောင်းရာဒုက္ခတိဆိုတာရောက်ဖို့လွယ်ပါသူတို့ကလူပြည်ကိုအားကြသမောင်းနာသားတင်သည်လူဘုံဌာနလူဘဝမှာကုသိုလ်ကောင်းမှုတွေကိုအာပါဒယပြုခွင့်ရမယ်စိတ်တိုင်းကြကုသိုလ်တွေလုပ်ခွင့်ရလိမ့်မယ်ဒါကြောင့်ဒီဘဝကနေဘဝပြောင်းရမယ်ဆိုရင်လူပြည်ကိုသွားပါအသေးနာသမီးတင်သည်ဒီဘဝကနေဘဝပြောင်းရမယ်ဆိုရင်လူပြည်ကိုသွားပါတိုက်တွန်းကြသူတို့တိုက်တွန်းတာလည်းပဲဘုန်းကြီးတို့ပြိဿရေမမှားဘူးလို့ပြောရမယ်ပေါ့
လူတယောက်လူဘွားကိုရောက်လာတယ်ဆိုတာလူဘွားကိုရနေတယ်ဆိုတာတုံတန်ယုံကုသိုလ်ကံနဲ့ရောက်ပါရောက်ဘူးနှကမဘုန်းကြီးနှိုင်းရှင်ကြည့်ဒီဘွားမှာကုသိုလ်ကောင်းမှုတွေအများကြီးရှိပါတယ်မြောင်များစွာကုသိုလ်ကောင်းမှုတွေပြုထားတယ်ဆိုပေမဲ့လို့ဒီဘဝကနေဘဝပြောင်းချိန်မှာလူပြည်ဌာနလူလောကမှာလူပြန်ဖြစ်မယ်လို့အမတ်ခံနိုင်လားအမတ်မခံနိုင်ဘူးတော့သူသူကိုကိုဒါနမရှိဘူးလားဆိုရင်ရှိတယ်ပြောမှာသီလမရှိဘူးလားဆိုရင်လည်းရှိတယ်လို့ပြောမှာဘာဝနာကုသိုလ်တွေလည်းရှိနေကြတယ်လို့ပြောကြလိမ့်မယ်။ဒါပေမဲ့ဒီကုသိုလ်တွေနဲ့ဒီလောက်ကုသိုလ်တွေရှိနေရင်နောင်ဘဝကျင်းတွေလူပြန်ဖြစ်မယ်လို့ခွင်းတို့တွက်နိုင်လား။သိကြလား။မသိကြဘူး။ဘာလို့မသိကြလဲ။လူဘဝရတာဒီတော်ယုံတန်ယုံကံကောင်းယုံနဲ့ရောက်ပါမလား။မရောက်ဘူး။လူ့ဘဝရတာကံကောင်းလို့လားကံဆိုးလို့တချို့ကတို့လူဖြစ်ရတာကံဆိုးလိုက်တာလူ့ဘဝရတာကံဆိုးလိုက်တာလူဖြစ်ကျိုးနှက်ကိုမနှက်လူဖြစ်ရတာတို့မှဘာကျိုးမှမရှိဘူးလို့ထင်နေကြတုံယုံတန်ယုံကုသိုလ်ကံကောင်းယုံနဲ့ဒီဘဝမျိုးမရနိုင်ရလာကြတဲ့ဒီဘဝမှာဒီဘွားကိုရလာပြီဒီဘွားကိုရောက်လာပြီဆိုရင်လေတံပိုးရှိတာတွေရယူရမယ်ဘာယူသင့်တော့တံပိုးရှိတာတွေရယူပါနောက်တစ်ခါလူပြန်ဖြစ်ခြင်းနဲ့လူဘွားရအောင်မယ်လို့မတိကြတဲ့အတွက်ကြောင့်မို့လို့ရောက်နေချိန်ရနေချိန်မှာဘာယူရမှာတံပိုးရှိတာတွေရယူဖို့ဘုန်းကြီးအထုတတိပေးတာဆိုကြည့်ကံကောင်းထောင်းမရလာကြဘဝလူခန္ဓာကံကောင်းထောင်းမရလာကြဘဝလူခန္ဓာအကျိုးရှိရာသုံးမသာလူဖြစ်တုံလပါအကျိုးရှိရာသုံးမသာလူဖြစ်တုံလပါကံကောင်းထောက်မှရလာကြဘဝလူခန္ဓာအကျိုးရှိရာသုံးမသာလူဖြစ်တုံလပါကံကောင်းလို့ရလာတဲ့ဘဝနဲ့ခန္ဓာလူဘဝသည်ကံကောင်းလို့ရတဲ့ဘဝကောင်းတာတွေပြုခဲ့လို့မြောင်များစွာသောကုသိုလ်ကောင်းမှုတွေပြုခဲ့လို့သာလျှင်ဒီဘဝမျိုးရလာတာဒီခြေနေမျိုးရနေကြတာဒီဘဝဒီခန္ဓာဒါပေမဲ့ဒီဘဝဒီခန္ဓာဆိုတာလည်းပဲဘိန္ဒပရိသတ်ကြီးတည်မြဲလားမတည်မြဲဘူးအမြဲတမ်းဒီဘဝဒီခန္ဓာနဲ့နေရမယ်လို့သိကြလားကံကောင်းလို့နေရတာတော့ဒီဘဝမျိုးဘဝတိုင်းဘဝတိုင်းမှာလူဖြစ်ခြင်းနဲ့ဘဝတိုင်းဘဝတိုင်းမှာလူဘုံဌာနလူဘဝမှာလူဖြစ်ခြင်းနဲ့မသိကြဘူးမရည်ရဘူးကောင်းရာသူကတိလို့ခေါ်တဲ့လူဘုံဌာနလူလောကကိုသာရောက်ခြင်းပါတဲ့ဆိုပေမဲ့လို့မသိကြဘူးအဲ့တော့တွေ့ကြည့်ရမယ်တို့ဒီဘဝရခိုက်ဘာလို့တင့်တယ်လဲစဉ်းစားဖို့မကောင်းလားဒီလိုဝါရတဲ့ခါမှဒီလိုပဲစားကအိတ်ကပျော်ကံနဲ့နေသွားမလားပေါ့ဒီလိုပဲနေရင်လည်းပဲဘဝတစ်ခုကကုန်သွားမှာပဲကောင်းတာတွေပြုမယ်ဆိုရင်လည်းဘဝတစ်ခုက
ကုံသွားမှာပဲမကောင်းတာကိုပြုနေရင်လည်းဘဝတစ်ခုကကုံလွန်သွားမှာပဲဒီဘဝမှာတက်တန်းရှိတယ်ဒီတက်တန်းတိုင်းနေပြီးရင်ဘဝပြောင်းရမယ်လို့ဘယ်သူမှမငင်းနိုင်ငင်းနိုင်လားကဲနောက်ဘဝမပြောင်းဝဲနဲ့ဒီမှာပဲနေကျင်တယ်လို့ပြီးနေလို့ရလားကတ်နေလို့ကရဘာပဲလုံလုံကောင်းတာလုပ်သည်ဖြစ်စေမကောင်းတာလုပ်သည်ဖြစ်စေဥပါလုံးနေနေခန္ဓာကတော့သူ့သွားတဲ့လမ်းကြောင်းတိုင်းပုံမှန်သွားနေမှာပဲတနည်းပြီးတနည်းတရပြီးတရတလားပြီးတလားတနည်းပြီးတနည်းလို့ချိန်ခါကာလတွေကုံလွန်သွားတာနဲ့အမျှဘဝမှာနေမဲ့ချိန်ခါကာလတွေနေလာလိမ့်မယ်တကယ်တွက်ကြည့်လို့ရှိရင်အခုရောက်နေတဲ့တက်တန်းနဲ့သာတွက်လိုက်ရင်နှစ်30နှစ်40နှစ်50နှစ်60စသည်ဖြင့်နေခဲ့ကြပြီဒီဘဝမှာနေပြီးပြီဆိုတော့နောင်နေရမယ့်ချိန်ခါကာလကအများကြီးမကြံတော့နေခဲ့သလောက်ခွင်တော်ပြိတ္တရေဆက်နေရအောင်မယ်လို့ဒီလောက်တော့နေရအောင်မယ်လို့တွက်လို့ရလားအသက်50နေပြီးပြီနောက်နှစ်50နေရအောင်မယ်လို့သိကြလားကဲနှစ်60နေခဲ့ပြီးပြီနောက်နှစ်60နေရမယ်လို့ခွင်တို့တွက်နိုင်လားမသိကြဘူးချိန်ကြီးဘဝကကုံဆွန်းသွားနိုင်တယ်ကုံလွန်သွားနိုင်ကံကောင်းလို့ရနေတဲ့ဘဝကံကောင်းလို့ရနေတဲ့ခန္ဓာဒီခန္ဓာမျိုးခွင်တို့လူတွေရဲ့ခန္ဓာဖွဲ့စည်းပုံပေါ့တသရှိလောကမှာလူကလည်းတသရှိသတ္တဝါတစ်မျိုးပဲတခြားသောသက်ရှိတတ္တဝါတွေထက်ကိုဘုန်းကြီးတို့လူတွေရဲ့ခန္ဓာဖွဲ့စည်းပုံကကုသိုလ်ကောင်းမှုတွေပြုတဲ့ဘက်မှာအများကြီးထောက်ပံ့ရသူသဖြင့်အသိဉာဏ်ပေါ့တတိယံဒီဘယ်လောက်ပဲသိဉာဏ်ရှိပါသေးဉာဏ်ထက်မြတ်ပါသေးဆိုလူကိုမီးလားတတိယံရဲ့အသိကဒီတရားဓမ္မမျိုးကိုမသိနိုင်သူရဲ့အသိဉာဏ်ဒီတရားဓမ္မတွေကိုသိနိုင်လူရဲ့ခန္ဓာခန္ဓာဖွဲ့စည်းမှုမှာကြည့်လိုက်မယ်ဆိုရင်မျက်စိနားနှာခေါင်းလျှာကိုယ်စိတ်ဘုရင်တို့ကိုယ်စီကိုယ်ခန့်ရလာကြတဲ့ဒီခန္ဓာကိုယ်စိတ်ပိုင်းတွေဒီခန္ဓာကြီးကိုဘယ်နေရာမှာသုံးရမှာလဲဆိုရင်အကျိုးရှိရာမှာသုံးပါဘယ်နေရာသုံးကဲမျက်စိကိုသုံးနေကြမျက်စိအသုံးပြုနေကြဘယ်နေရာမှာသုံးနေလဲလို့ပြန်ကြည့်ပေါ့ကိုယ့်မျက်လုံးဘယ်နေရာမှာသုံးလဲလူတိုင်းလူတိုင်းမှာနာဆိုတာရှိနေကြတယ်ဒီနာဘယ်အတွက်သုံးနေသလဲအတ္တိခန္ဓာကြီးသူ့မှာလည်းရှိနေတဲ့ခန္ဓာကိုယ်မှာလည်းရှိတဲ့ခန္ဓာဘယ်အတွက်သုံးနေကြသလဲမကွာဘူးလားကွာသွားကြကောင်းတဲ့နေရာမှာသုံးတဲ့သူရှိသလိုမကောင်းတဲ့နေရာသုံးတဲ့သူရှိလိမ့်မယ်အခုယောဂီတွေကကိုယ့်မျက်လုံးမျက်စိပါအတွက်သုံးဖျားဖူးဖို့เนาะကဲတန်ခါတော်ရှင်မြတ်တွေဖူးမြော်ဖို့ကုသိုလ်အာယုန်တွေကြည်မြင်နိုင်ဖို့သုံးမယ်ဆိုရင်ကောင်းမှုကုသိုလ်တွေဖြစ်လာလိမ့်မယ်အခုလက်ရှိဘာအတွက်သုံးနေသလဲဆိုလို့ရှိရင်တရားအတွက်သုံးနေတယ်ပေါ့တရားနာကြတယ်တရားနားထောင်နေတခြားအတန်တွေနားထောင်နေတာနဲ့ဆိုလို့ရှိရင်တရားတန်နားထောင်နေတာတရားစကားနားထောင်နေတာအကျိုးမများဘူးလားဘယ်နည်းအောင်သုံးလဲအကျိုးမဲ့ဖို့သုံးနေတာလားအကျိုးရှိဖို့သုံးလားအကျိုးရှိတယ်ဆိုတာကကုသိုလ်ကောင်းမှုအကျိုးမဲ့တယ်ဆိုတာအကုသိုလ်ပဲကုသိုလ်သည်ကောင်းကျိုးချမ်းသာကိုပေးတယ်ကောင်းကျိုးချမ်းသာကိုဖြစ်စေအကုသိုလ်ကမကောင်းကျိုးပေးတယ်မကောင်းကျိုးတွေကိုဖြစ်စေတယ်ဆိုတော့ကိုအကျိုးမဲ့တာအကျိုးမဲ့အောင်ပြုတာကအကုသိုလ်အကျိုးရှိအောင်ကိုပြုနေတာကကုသိုလ်ဆိုတော့တန်ကောင်းထောင်းမှရလာကြတဲ့ဒီဘဝနဲ့ခန္ဓာကိုယ်ပဲနေရာသုံးမယ်အကျိုးရှိရာမှာသုံးရမယ်အကျိုးရှိရာသုံးမှသာလူဖြစ်တ
ုံလည်းပါမနုဿတ္တဘဝတုံလည်းဘဝလူဘဝရဖို့ခင်းရင်လည်းလူဖြစ်ဖို့ခင်းရင်လည်းလို့ပြောတယ်ဒီတုံလည်းပါတုံလည်းပါဆိုပြီးတော့တုံကြတဲ့အတုံနှုံးပေါ့အခုတင်ညာတွင်ရတတ်ကြတဲ့ပုဇင်းကြီးတွေကိုရင်ကြီးတွေကိုရင်လေးတွေပေါ့ကိတ္တခဏသာသနာတွင်မှာရှင်ဖြစ်ယံဖြစ်တဲ့နေရာကိုဘုလိုသုံးထုံးကြလဲဆိုရင်ဒုံလဘယံခံတယ်ဒုံလဘရှင်ပြုတယ်လို့မသုံးဘူးလားဒုံလဘဆိုတာခိတ္တခဏယံခံခြင်းခိတ္တခဏရှင်ပြုခြင်းလို့တော့တော်တော်များများအဲ့လိုနားလည်နေအမှန်ဒုံလဘဆိုတာခဏယံဝတ္တကိုဆိုလိုတာမဟုတ်ဒုံလဘဆိုတာရခေးတယ်လို့ပြောတာရဖို့ခက်တာကိုဒုံလဘကံကောင်းဆောင်မှရလာကြဘဝလူခန္ဓာအကျိုးရှိရာသုံးမသာလူဖြစ်ဒုံလဘလူဘဝရဖို့ခက်တယ်ဆိုတာတကယ်တွက်ကြည့်ရင်ကုသိုလ်ကောင်းမှုတွေနဲ့ဘဝကိုတည်ဆောက်တဲ့သူကုသိုလ်ကောင်းမှုတွေနဲ့ဘဝတစ်လျှောက်လုံးနေတဲ့သူတယောက်ဖြစ်ဖို့လွယ်လားအဲအဲ့ဒါကိုဒုံတဘလို့ခေါ်တာနော်သူဘဝရဖို့မလွယ်ဘူးကုသိုလ်ကောင်းမှုတွေရှိနေတဲ့သူတယောက်ဖြစ်ဖို့မလွယ်ဘူးဘဝနဲ့ခန္ဓာကိုအကျိုးရှိရမှသုံးနေသူဖြစ်ဖို့မလွယ်ဘူးအသုံးတော့သုံးနေကြတာရတဲ့ခန္ဓာဒီတိုင်းမထားလူတိုင်းသုံးနေတာအရတဲ့ဘဝဒီတိုင်းမနေပါဘူးသုံးချနေကြတာသုံးချပုံချနေကွာတယ်ပေါ့ဒီခန္ဓာအကုသိုလ်အတွက်လုံးမန်းနေတယ်ဆိုလို့ရှိရင်ခန္ဓာကိုအကုသိုလ်အတွက်သုံးနေတာပေါ့ကုသိုလ်အတွက်သုံးနေတာမျိုးရှိတယ်လို့အဲတချို့ကစီးပွားရေးအတွက်ခန္ဓာသုံးပြုတယ်တချို့ကလူမှုရေးအတွက်ခန္ဓာသုံးပြုတယ်ကျောပညာရေးအတွက်ခန္ဓာ၃ပြုတ်၃ပြုတ်ပုံ၃ပြုတ်နေခြင်းမတူညီဘူးအဲ့ဒီထဲမှာအကောင်းဆုံးကဘုန်းကြီးတို့ပြိဿရေရတဲ့ဘဝနဲ့ခန္ဓာကိုဘယ်အတွက်သုံးရကုသိုလ်ပြုတ်ဖို့သုံးနိုင်မှသာလေတန်ဖိုးရှိတယ်နတ်တွေတော့အားကြတဲ့အနေထားလူဘုံဒါနလူလောကကိုသွားပါအမောင်နာသားအသေးနသမီးတင်သည်လူဘုံဌာနလူလောကကိုသွားပါကုသိုလ်ကောင်းမှုတွေပြုပါတိုက်တွန်းအပိယအဲ့တော့ရသမြဘုန်းကြီးတော်ပရိသတ်တွေတဲ့တန်ဖိုးရှိတာတွေရယူခြင်းနဲ့ဆိုရင်ဘာလို့ရမလဲကုသိုလ်ပြုရမယ်ဘာပြုရခဲကုသိုလ်ပြုရမယ်ဆိုတော့အခုလည်းပဲကုသိုလ်ကောင်းမှုတွေမပြုနိုင်ဘူးလားကုသိုလ်ကောင်းမှုပြုကြတယ်ပြုကြတယ်ဆိုတဲ့အခါဌာနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုအဲဒီဒီကုသိုလ်ကောင်းမှုအကျံပြင်းအလုံးသိကြတာဒီ၃မျိုးတော့မှတ်ထားပေါ့ဌာနသီလဘာဝနာကတိမပိကံလူတန်းတဲ့ဌာနကောင်းမှုပြုနိုင်ဖို့ဆိုတဲ့နေရာမှာလေပစ္စည်းဥစ္စာမလိုလားလူတန်းပြုတယ်ဆိုတာလေခွန်ကြီးတို့ကြည့်မယ်ဆိုလို့ရှိရင်လူပွဲပစ္စည်းဆိုတာရှိရတယ်။အဲတချို့ကလူကျင်တယ်လူပွဲပစ္စည်းမရှိတဲ့အတွက်ကြောင့်မလို့လူဒါနဖြစ်မလာအောင်။တချို့လူပွဲပစ္စည်းတွေပစ္စည်းဥစ္စာတွေပြည့်စုံတယ်ရှိနေတယ်ဆိုရင်ပဲလို့လူကျင်စိတ်မရှိပြန်ရင်လည်းဖြစ်မလာဘူးပေါ့။အဲ့တော့ရနေတဲ့ပစ္စည်းဥစ္စာရှိနေပိုင်ဆိုင်နေတဲ့ပစ္စည်းဥစ္စာကိုလေဘိနောတတိထားပြီးတော့အကျိုးရှိရမှာသုံးရဒီပစ္စည်းဥစ္စာတွေနဲ့တန်ဖိုးရှိတာတွေလဲอยู่ရဆိုကြည့်လိုက်ပါကံကောင်းထောင်မှရလာကြစီးစိမ်မြတ်ချမ်းသာအကျိုးရှိရာသုံးမသာလူဖြစ်ဒုံလဘာကံကောင်းထောက်မှရလာကြစီးစိမ်မြတ်ချမ်းသာအကျိုးရှိရာ
သုံးမသာလူဖြစ်တုံလပါရနေတဲ့ပိုင်ဆိုင်နေတဲ့စီစဉ်ချမ်းသာဆိုတာလေအမှန်တွက်ကြည့်ရင်ကံကောင်းလို့ရတာမကောင်းလို့ဒီနေ့မှာဘုန်းကြီးတို့ကံကောင်းတယ်ဆိုတာဒီတိုင်းထိုင်ဆောင်နေတဲ့ကံမျိုးမဆိုလို့ဘူးတော့ကောင်းတဲ့ကုသိုလ်ကောင်းမှုကံလေကုသိုလ်ကောင်းမှုတွေရှိခဲ့လို့ကာယကံဝစီကံမနောကံဆိုတဲ့နေရာမှာကုသိုလ်ကံတွေဖြစ်ခဲ့လို့ကုသိုလ်ကာယကံကုသိုလ်ဝစီကံကုသိုလ်မနောကံတွေပြုခဲ့လို့ဒါနကောင်းမှုတွေရှိခဲ့ကြလို့ပစ္စည်းဥစ္စာတွေပြည့်စုံလာကြတယ်ရှိလာကြတယ်ဒါကြောင့်ကံကောင်းလို့ရတဲ့စီစဉ်ချမ်းသာကိုတော်လုံးလို့ကိုတတ်လုံးလို့ကိုပနတ်လုံးလို့ရတယ်လို့ခွင်တော်ပရိသတ်တွေ့မှားလိုက်တော့ကိုတက်တော်တဲ့သူတွေကိုတက်တတ်တဲ့သူတွေကိုတက်လေဝဲတဲ့သူတွေပနတ်တဲ့သူတွေမရှိဘူးလားကဲသူတို့တောင်မှရခြင်းမှရတဲ့ပိုင်ခြင်းမှပိုင်နေဒီကုမှရှိနေဘာပြောပြောပေါ့ထိုက်တဲ့လောက်ပိုင်ဆိုင်မှုတွေရှိနေကြပြီထိုက်တဲ့ပစ္စည်းဥစ္စာစီးပွားဥစ္စာတွေရရှိနေကြပြီသောင်းနားလေရမယ်ဒီပစ္စည်းဥစ္စာတွေသည်လူကျင်တိုင်းရလားရှာတိုင်းကိုရဘလို့မှရမှာကံကောင်းမှရတယ်ဘာကောင်းကံဆိုတာကိုပစ္စုပန်ကံနဲ့အတိတ်ကံနှစ်မျိုးတော့ဒီလိုတော့နားလေပေါ့နော်ကံကောင်းနေဆိုတာဟာတချို့ကဝေပန်စရာသောတကတက်စရာရှိတယ်အာ तू ကဘာမှကံကောင်းလို့လဲမဟုတ်တာတွေမကောင်းတာတွေလုပ်နေတာပဲသူတို့ကြတော့ဘာလို့ချမ်းသာတယ်လေသူတို့ကြတော့ကုသိုလ်ကောင်းမှုတွေတစ်ချိန်လုံးလုပ်နေရတာနဲ့ဘာလို့ဆင်းရဲမွဲတည်နေသလဲဆိုတာမျိုးอ่ะဘယ်တော့ကံနှမျိုးခွဲခြားမမြင်တတ်လို့ပေါ့တိတ်ကံနဲ့ပစ္စုပန်ကံအရင်အရင်လုပ်ခဲ့တဲ့ကံတွေအရင်ရင်ဘဝပေါင်းများစွာမှာပြုခဲ့တဲ့ကံတွေသည်အတိတ်ကံလက်ရှိဘဝမှာပြုတာကပစ္စုပန်ကံလူတယောက်မှာတိတ်ကံနဲ့ပစ္စုပန်ကံနှစ်မျိုးဘယ်ကံပိုများတိတ်ကံပိုများတယ်နော်တိတ်ကံဆိုတာဘဝပေါင်းများစွာမှာပြုခဲ့လုပ်ခဲ့တဲ့ကံဒီဘဝတွေအများကြီးပြုခဲ့လုပ်ခဲ့တယ်ဆိုတော့ကုသိုလ်လည်းပဲဘိနောပရိသတ်မှာအများကြီးမရှိဘူးလားကုသိုလ်အများကြီးရှိသလိုအကုသိုလ်လည်းပဲအများကြီးမရှိဘူးလားဒီဘဝပြုတယ်ဆိုတာဘာမှမဟုတ်သေးဘူးဒီဘဝစားဆိုတာနည်းနည်းလေးပဲဒီဘဝကုသိုလ်ပြုတယ်ဆိုတာအရင်တုန်းကပြုခဲ့တဲ့ကုသိုလ်တွေမမီသေးဘူးအခုအကုသိုလ်ရှိတယ်ဆိုတာဒီဟိုဘဝပေါင်းများစွာကပြုခဲ့လုပ်ခဲ့တဲ့အကုသိုလ်တွေပေါင်းသားတာနဲ့နှိုင်းစားလိုက်လို့ရှိရင်ဘာမှမပြောပါလောက်သေးဒီတော့ပိစုတ်ပန်ကံရဲ့အကျိုးတရားထက်ကိုအတိတ်ကံရဲ့အကျိုးရလကပို့ပြီးတော့လွန်မှုကံကောင်းလို့ရလာတဲ့စီစဉ်ချမ်းသာဘဝပေါင်းများစွာမှာကုသိုလ်ကောင်းမှုတွေများစွာပြုခဲ့လို့ရလာတဲ့စီစဉ်ချမ်းသာသူတူကိုကိုသူတိုင်းတာနဲ့သူကိုတိုင်းတာနဲ့ကိုပိုင်ဆိုင်နေကြတဲ့စီစဉ်ချမ်းသာတွေဘယ်နေရာမှာသုံးမေအကျိုးရှိရာမှာသုံးမှာပဲနေရကဲအကျိုးရှိရမှာသုံးပါဆိုတော့ကုသိုလ်လုပ်ရမှာလားအကုသိုလ်လုပ်ရဒီပစ္စည်းဥစ္စာတွေနဲ့ကုသိုလ်လုပ်ခြင်းလည်းရတာပဲအကုသိုလ်လုပ်ခြင်းလည်းမရဘူးလားပျော်ပါသုံးချုံပြစ်လိုက်ရင်လည်းဖြစ်တာပဲကောင်းတဲ့နေရာတွေမှာပေးကမ်းလူတိုင်းရင်လည်းဖြစ်တာပဲဆိုတော့ဘယ်နေရာမှာသုံးသင့်တယ်လေလို့ပြန်တွက်ကြည့်ရင်ကုသိုလ်ဖြစ်မဲ့နေရာမျိုးသုံးဖို့မကောင်းလားအကျိုးရှိတဲ့နေရာပဲနေရာတော့ဒါနပြုတယ်ဆိုတာအခုဒါနကောင်းမှုပါတဲ့သူကဒါနကောင်းမှုတွေရှိနေတဲ့သူကကုသိုလ်ကောင်းမှုတွေအလွယ်တကူနဲ့ပြုနိုင်ကြတယ်သူသောင်းဝနေရေးမပြည့်စုံလို့เนาะသောင်းဝနေမပြည့်စုံတဲ့အတွက်ကြောင့်မလို့လူကျင်လဲ
မလူဟတိထဆောက်ခြင်းလည်းမဆောက်နိုင်ဘူးတရားအထုတ်ခြင်းသာသောအထုတ်ခွင့်မရပါဘူးအဲ့လိုသူမျိုးတွေလည်းပဲဘုန်းကြီးတို့လောကမှာအများကြီးပဲတော့တော်တော်များများမှာလည်းပဲဘုန်းကြီးတို့ပြိတ္တကြီးကြည့်လိုက်ချမ်းသာတဲ့သူနဲ့ဆင်းရဲတဲ့သူပေါ့ကုသိုလ်ပြုခွင့်တကယ်ယူတတ်မယ်ဆိုလို့ရှိရင်ပြည့်စုံသူနဲ့မပြည့်စုံသူပစ္စည်းဥစ္စာတွေပိုင်ဆိုင်မှုရှိသူနဲ့ပိုင်ဆိုင်မှုမရှိသူဖွင့်ရခြင်းတူပါမလားအကိုရှိနေတဲ့ပစ္စည်းဥစ္စာတွေရှိနေတဲ့အတွက်ကြောင့်မဟုတ်ကိုကိုမှစိတ်တိုင်းညာကုသိုလ်တွေပြုခွင့်ရတယ်လူကျင်လေလူနိုင်တဲ့သီလစောင့်ခြင်းလေစောင့်နိုင်တဲ့ဘာဝနာပွားခြင်းလေပွားနိုင်တယ်ဟဲ့နောက်ကျောင်းအေးတယ်ပေါ့စောင့်နေရင်မပူရဘူးပေါ့မိသားစုအတွက်ဘုဒ္ဓတဲ့ဘဝအတွက်ငဲကွက်နေစရာထဲ့တွက်နေစရာမလိုပြည့်စုံတဲ့အတွက်ကြောင့်မို့အလွယ်တကူလူနိုင်နေအလွယ်တကူနဲ့သီလစောင့်နိုင်တဲ့အလွယ်တကူနဲ့တရားဘာဝနာတွေကြင့်ကြံပွားများအထောက်နိုင်တဲ့ဆိုတာဒီတန်ဖိုးရှိတာတွေရယူနေတာဘာယူနေတာကဲကံကောင်းလို့ရနေတဲ့ဒီပစ္စည်းဥစ္စာတွေကိုတန်ဖိုးရှိတာတွေမယူဘူးဆိုလို့ရှိရင်ဘုန်းကြီးတို့ပြိဋ္ဌာန်ကြီးရှုံးမလားမြတ်ရှုံးနေတကယ်တွက်ကြည့်ဒီဘဝနေနောင်ဘဝသွားကြတဲ့အခါဒီဘဝနေထွက်ခွာသွားတဲ့အခါကိုယ့်တက်ထဲဘာပါသွားလဲဘာမှမပါတော့ရှင်းမြန်မာပြည်မှာလက်တက်ကတိတ်ထင်ရှားတဲ့အမကြီးဥပ္ပောဥပ္ပောသူကသူတည်တဲ့အခါကျတော့ထူးထူးဆန်းဆန်းအလုပ်ပြသွားတယ်ဆိုတော့သူ့လက်ကိုအခောင်းရဲ့အပြင်ဘက်ကိုထုတ်ပြသွားတယ်။အဲဒါကျောအံ့ဩနေကြထူးချမ်းနေထူးဆန်းနေတယ်ပေါ့။အမကြီးဥပ္ပဦးသေးတာတော့ရိုးရိုးမသေးဘူး။ကြည့်စမ်းပါဦး။ခေါင်းပြင်ဘက်လက်ကြီးကတန်လန်တန်လန်နဲ့ဗာမျက်လောက်ထားလည်းမသိဘူး။ပုတ်ကရွယ်ချက်ကလက်ထဲဘာမှမပါသွားဘူးဆိုတာကိုပြကျင်တဲ့သဘောတကယ်လေးပဲဘုန်းကြီးတို့ပြိဿကြီးပါသွားတာမပါသွားဘယ်တော့ပဲရှာတာဖွေတာတဲ့ပစ္စည်းဥစ္စာတွေဖြစ်ပါစေမြောင်များစွာပိုင်ဆိုင်ရရှိနေတဲ့ပစ္စည်းဥစ္စာတွေဖြစ်ပါစေထားရခဲ့ရမေကိုကိုရှိနေတဲ့ပစ္စည်းဥစ္စာတွေလည်းထားခဲ့ရနောက်ဆုံးအသက်နဲ့ခန္ဓာတော်မှပျက်စီးပြီးတော့ကျန်ခဲ့ပါလေဆိုတော့ကျန်တာတွေကိုယ်တော့ပါပါအောင်ဘာမှမပေါင်းအကုန်လုံးကိုဘုန်းကြီးတို့ကတန်ဖိုးရှိတာနဲ့လေးယူသွားနိုင်မှာအကျိုးများမှာသူကလူတယ်ဘေကံလူတန်းလုံးကတော့မာဌာနာကောင်းမှုတွေရှိနေပြီတို့မာဌာနာကောင်းမှုတွေပြည့်စုံနေတယ်လို့ကျေနပ်ပြီးတော့လည်းနေတတ်ပြန်နေသူကအမျိုးမျိုးပေါ့ဘေကံလူတန်းတွေစီရင်သွားပါတဲ့သူတွေထောက်ပံ့တဲ့ဒုက္ခရောက်နေတဲ့သူတွေကူညီဖေးမတယ်တကြီးရွယ်အိုတွေကိုသာနာသနာပြီးတော့ထောက်ပံ့ပေးတယ်တကယ်လို့ကုသိုလ်ကောင်းမှုတွေကိုယ်မှရှိနေတော့ဒုမတနာကောင်းမှုတွေရှိနေတဲ့ကုသိုလ်ကောင်းမှုတွေပြည့်စုံတယ်လို့ဂျေနတ်နေတယ်ကဲအဲ့လိုဂျေနတ်နေရုံလို့မသိသေးဘူးလေနော်ဌာနကောင်းမှုရှိုံနဲ့လေဘုန်းကြီးတို့ပြိဿကြီးခြေနဲ့နေလို့ရပြီလားကုသိုလ်ကောင်းမှုဆိုတာပြည့်သွားတယ်လို့မရှိလူနေသေးတာထပ်ထပ်ပြီးတော့လို့အောင်ပါပဲအတိအတွက်မှတ်သားစရာစကားလေးတစ်ခွန်းဆိုကြည့်လိုက်ဌာနနဲ့ကွယ်ပြည့်စုံတယ်ခုလေးသွဲအာသဝါမကုန်ပါပဲသက်သာရာရာစိတ်ရှင်ပြခြေနအာရမနေနဲ့ဒါနနဲ့ကိုယ်ပြည့်စုံတယ်ဟုလေးသွဲအတဝါမကုန်ပါပဲသက်သာရာရာသိင်ရှင်ပြဂျေနအာယမဏီနေ
ဒါနကောင်းမှုကိုပြုသူပေးကမ်းထူထမ်းခြင်းရှိနေသူကတို့မှာကုသိုလ်တွေရှိနေပြီရဲ့လို့ကျင့်တတ်မနေနဲ့အောင်ဘာလို့မကျင့်တတ်တာလဲပေးကမ်းထူထမ်းခြင်းကုသိုလ်ကောင်းမှုတွေရှိနေုံနဲ့ကျင့်တတ်နေလို့မရသေးဘူးဆိုတာအာတော်တရား၄ပါးမကုန်သေးလို့ပါဘာမကုန်သေးကဲကုသိုလ်ကောင်းမှုတွေဘယ်လောက်ထိပြုရမလဲပေါ့။တပည့်တော်တို့ကုသိုလ်ကောင်းမှုတွေပြုပါလေဗျာ။ရှင်ဖျားတော်ကလည်းကုသိုလ်လို့ကုသိုလ်လို့တိုက်တွန်းဟောကြားတော့တပည့်တော်တို့ကုသိုလ်ကောင်းမှုတွေပြုပါလေ။ဘယ်လောက်ထိတောင်ကုသိုလ်ကောင်းမှုတွေလုပ်ရမလဲတဲ့။ဒါကလေးတွေမေးတဲ့မိကွန်း။ဒါကလေးလူငယ်တွေမေးတဲ့မိကွန်းကသိတဲ့ဘောကြားစရာကောင်းတပည့်တော်ကုသိုလ်လုပ်ရမယ်ဆိုတာဟုတ်ပါပြီဖေရားတဲ့ဘယ်လောက်ထိလုပ်ရမလဲတော့ဖေရားတိတ်ထူးထူးခြားခြားတော့ဟုတ်ဘုန်းကြီးတို့ကုသိုလ်ကောင်းမှုပြုပြီးတဲ့အချိန်ခါမှာနိဗ္ဗာန်တပစ္စယောဟောတုအတ္တခယဝဟံဟောတုမရောက်ဘူးလားနိဗ္ဗာန်တပစ္စယောဟောတုဆိုတာနိဗ္ဗာန်ရောက်ကြောင်ထောက်ပံ့ဖြစ်ပါစေ။အတ္တခယံဝဟံဟောတုဆိုတာကအာသောတရား၄ပါးကုံရာကုံကြောင်းတွေ့ထောက်ပံ့ဖြစ်ပါစေ။ဒါကုရည်ရွယ်ချက်ရည်မှန်းချက်ပဲ။ခုပြီးလူနေတဲ့ရည်ရွယ်ချက်ဒီဘာအတွက်တော့အတ္တတရား၄ပါးကုံဖို့အတ္တတရား၄ပါးမကုံမင်းနဲ့နိဗ္ဗာန်ဆိုတာရောက်ပါမလား။ကနိဗ္ဗာန်ရောက်ခြင်းပါကောအာသောတရား၄ပါးဘရော့ကုံမလဲကုံတဲ့အချိန်ဒီနိဗ္ဗာန်ရောက်တဲ့အချိန်ကဲအာသောတရား၄ပါးဘယ်နေရာမှာကုံမလဲပေါ့ကုံတဲ့နေရာဒီကိုနိဗ္ဗာန်ရောက်မဲ့နေရာပဲခုเจ้าမှာဒီမှာလာပြီးတော့တရားကြည့်ရင်အာသောတရား၄ပါးကုံသွားတယ်ဆိုလို့ရှိရင်ခုချက်ချင်းယောဂီပုဂ္ဂိုလ်ဒီနေရာမှာတင်ဒါပါမရဘူးလားအဲ့အိမ်ပြန်ရောက်မှအာတော်တရား၄ပါးကုန်နေဆိုရင်အိမ်ရောက်မှနိဗ္ဗာန်ရောက်မယ်ပေါ့ဘယ်လောက်ထိကုသိုလ်ကောင်းမှုတွေပြုရမလဲအာတော်တရား၄ပါးကုန်နေအချိန်ကိုပြုရမှာခုပြန်တွေ့ကြည့်ကိုလုံးနေတဲ့ကုသိုလ်ကောင်းမှုတွေအာတော်တရား၄ပါးကုန်ပြီလားလို့ခွင်းတော့ပြန်စစ်ဆေးကုန်ပြီလားကဲအာတော်တရား၄ပါးဆိုတာသိတယ်နော်ကမ္မတဝဘဝတဝဒိဋ္ဌာတဝဝိဇ္ဇံတဝနေသပွဲမျိုးစုံကာမဂုဏ်အာယုန်တွေကိုရင်မူးနေခြင်းကာမဂုဏ်အာယုန်တွေထဲမှနေမြုပ်နေခြင်းသည်ကမ္မတဝကသစ္စပွဲလို့ပြောလိုက်တဲ့သက်ရှိသက်မဲ့ပေါ့တရားစရာနှစ်သက်စရာသဘောကျစရာကောင်းတဲ့သက်ရှိသက်မဲ့အာယုံမျိုးစုံအဖုံဖုံနဲ့မှရင်မူးနေတယ်နေမြုပ်နေတယ်ကိုသဘောကျနေတာနှစ်သက်နေတာတရားနေတာလေးရှင်နေပဲနေနေတာသည်ကာမတဝပါအဲ့ဒီကာမတဝနှစ်သက်တွေ့တာတရားမှုဆိုတာဘုန်းကြီးတို့ပြိဿကုန်ပြီလားမကုန်သေးဘူးကမ္မတော်ရှိလားမရှိဘူးလားကမ္မတော်ရှိနေသေးနည်းနည်းရှိတာလားများများရှိတာကိုမို့နီးပြီလားနီးသေးဘူးမနီးသေးဘူးဆိုလို့ရှိရင်ကုသိုလ်ကောင်းမှုပြုတာကိုရလိုက်မယ်ဒီလောက်ဆိုတော်ပြီပြည့်စုံပြီလို့ရနေလို့ရလားကဲဒီလောက်ဆိုတော်ပြီပြည့်စုံပြီလို့နားနေလို့ရလားမရမနာဆက်ပြီးတော့ကုသိုလ်ပြုနေအောင်ဘဝတဝဆိုတဲ့ရောက်ရာဖြစ်ရာဘဝပေါ်မှာတာယာနှစ်သက်တွေ့တာတက်မှတ်နေတဲ့ရင်မူးနေတဲ့ဘဝတဝကဘေနာရောက်ရောက်ဘေနာဖြစ်ဖြစ်ဘေဘဝမှာနေနေကိုကျင်လေတဲ့ဘဝမှာတာယာနှစ်သက်တွေ့တာနေတတ်တယ်လူဖြစ်တော့လေလူဘဝသဘောကျတ
တရိษံဖြစ်တော့လည်းပဲတရိษံဘဝကိုตายาသဘောကျနေတာပဲဖြစ်ရဘဝကိုနှစ်သက်နေခြင်းသည်ဘဝတော်ဟာကဲအဲ့ဒါလည်းပဲဘုန်းကြီးတို့ပြိဿမှာရှိလားမရှိဘူးလားကုန်ပြီလားမကုန်သေးဘူးဒါနပြုနေတယ်မှန်တယ်ဒါနပြုတယ်ဒါမဲ့အဲ့ဒီဒါနသည်အာသောတရား၄ပါးကုန်ဖို့အတွက်ထောက်ပံ့ဆိုတော့ဒီလိုထောက်ပံ့မျိုးထပ်ပြီးတော့မလိုဘူးလားမကုန်မချင်းကုသိုလ်ကလိုအောင်ဒိဋ္ဌာတော်ရတဲ့ငါတို့တပါးပုဂ္ဂိုလ်တ attva ယောက်ျားမိန်းမရေလို့ထင်မြင်နေလွဲမှန်းနေခြင်းသည်ဒိဋ္ဌာတဝပါကဲယုံ난တာရှိတယ်လို့ဘုန်းကြီးတို့ထပ်ထပ်ပြောတော်လေအယုတ်တရားနန္တရားပါလို့ထပ်ခါထပ်ခါကြည်နေတော်လည်းပဲမမြင်သေးဘူးဒါယုံ난ဖွဲ့စည်းမှုပဲတို့မမြင်သေးဘူးကိုကိုကိုကြည်လိုက်တော့ငါလို့မြင်တခြားသူကြည်လိုက်တော့သူလို့မြင်ဒါယောက်ျားဒါမိမခေတ္တလူကြီးတန်ကလေးအဲ့လိုခွဲကြပြီးတော့မြင်နေတဲ့အမြင်မျိုးပဲဦးစည်းကောင်းဆောင်အောင်ရှိနေသေးတယ်ဆိုတာဒီဒိဋ္ဌံတဝထင်မြင်လွဲမှန်းမှုဒိဋ္ဌိပါတကယ်မြင်ရမှာဘာမြင်ရရုံနဲ့နံအမှန်မြင်ရမှာဘာနဲ့ပါမြင်လားမမြင်သေးဘူးဆိုရင်ဒိဋ္ဌတဝလည်းပဲဘုန်းကြီးတို့ပြိဿမှာမကုန်သေးဘူးနိဗ္ဗာန်ရောက်ဖို့ဘယ်လောက်လိုနေပြီလဲဘယ်လောက်လိုသေးလဲဆိုတာကိုယ်တိုင်တွက်တတ်ဖို့နော်ရှင်းအမတ်တာနိဗ္ဗာန်ရောက်တယ်ဆိုတာဘာကုန်မှရောက်တော့ခဲအာသောတရား၄ပါးကုန်မှရောက်မှဆိုတော့အာသောတရား၄ပါးကုန်မှဘယ်လောက်ကုန်ပြီလဲလို့တွက်ချက်တတ်ရင်နိဗ္ဗာန်ရောက်ဖို့ဘယ်လောက်လိုသေးလဲဆိုတာကိုခံမှန်းလို့မရဘူးလားခုမှန်းကြည့်နော်ကာမတဝဘိနောပရိသတ်ကုန်ပြီလားဘဝတဝကုန်ပြီလားဒိဋ္ဌတဝအဝိဇ္ဇာတဝသစ္စာလေးတန်တရားမှန်ကိုအမှန်တိုင်းမသိမမြင်တဲ့မောဟအဝိဇ္ဇာဒါအဝိဇ္ဇာတဝလို့ခေါ်တယ်အမှန်တရားမသိဘူးသစ္စာလေးပါးကိုမသိခြင်းမောဟသည်အဝိဇ္ဇာတဝကဲသူလည်းကုန်ပြီလားသူလိုဆိုလို့ရှိရင်ဘိနောပရိသတ်ဘာကုန်သွားအသောကင်ရအသောတရား၄ပါးကုန်မှနိဗ္ဗာန်လို့ပြောတော့ကိုကတခູ່မှတော့မကုန်သေးဘူးကုန်ဖို့အောင်နှီးစပ်ပြီလားနှီးစပ်သေးဘူးဆိုတော့နိဗ္ဗာန်နဲ့နှီးပြီလားဝေးပြီလားလူသေးရဲ့နော်နည်းနည်းလားမျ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 ားလူနေသေးတယ်လို့သာသိရင်ဒီကုသိုလ်ဒီကောင်းမှုတွေတော်ပြီတန်ပြီလို့ရနေလို့ရလားထက်ခါထက်ခါပြုရအောင်မယ်ဒါနနဲ့ကွယ်ပြည့်စုံတယ်ခုလေးသွေအတဝါမကုန်ပါပဲတက်တာရာရာစိတ်ရှင်ပြဂျင်နအာရမနေနဲ့ခေထားလိုက်တော့ဒါနရှိနေပြီနောက်တစ်စက်တက်ကကြည့်လိုက်မယ်ဆိုရင်သီလလေးပဲရှိတယ်လို့ပြောမယ်ကဲဘုန်းကြီးတို့ပရိသတ်တွေသီလမရှိဘူးလားကဲ၅ပါးသီလ၈ပါးသီလဆိုင်ရာဆိုင်ရာသီလတွေရှိနေကြတယ်ဒါပဲလို့ဒီသီလကိုလည်းမယမနစက္ကစက္ကပြုနေရအောင်မယ်ဆိုလိုက်ပါသီလနဲ့ကိုယ်ပြည့်စုံတယ်ခုလေးသွဲအတဝါမကုန်ပါပဲတသရာရာစိတ်ရှင်ပြจีนะอายะมณีเนทีละเนกวยปิสงเดหุลีตวยอัตวามะกုံมาเวตตายายะไสชวนปะจีนะอายะมณีเนငါမသီလရှိတယ်ငါတို့မှသီလရှိတယ်လို့ကိုကျင်တရားတွေကောင်းတယ်လို့ကျင့်နာအာရမနေနဲ့အောင်နောက်တချို့ကသူ့ဘုသူ့ကိုမှဒုက္ခမပေးဘူးမလိမ်ဘူးမညာဘူး
ူယူတသားနေတယ်ဖြောင်ဖြောင်မတ်မတ်နေတယ်ကောင်းကောင်းမွန်မွန်လုပ်ကင်စားတယ်ရေလို့ဒီလောက်နေတယ်ပြည့်စုံပြီးထင်နေကြတယ်ဒီသီလပြုတဲ့အခါဆုတောင်းတာလည်းပြန်ကြည့်ပေါ့သီလစောက်တိုင်းစောက်တိုင်းလေဘုန်းတော်ပရိသတ်တွေနိဗ္ဗာန်တပစ္စယဟောတုမတောင်းလားကဲအသွက်ခရံဝဟံဟောတုမတောင်းလားဣဒမေပုညံအသွက်ခရံဝဟံဟောတုဤကုသို့ဤကောင်းမှုသည်အာသောတရား၄ပါးကုံညာကုံညာနိဗ္ဗာန်ရောက်ကြောင်းအတွက်ထောက်ပံ့ကောင်းဖြစ်ပါစေသီလကလည်းနိဗ္ဗာန်အတွက်ထောက်ကူပဲကဲထောက်ကူဆိုတော့ထောက်ကူပေးတဲ့သီလတွေဒီသီလကထောက်ကူပေးလိုက်လို့ကိုယ်မှာအာတောတရားတွေပလောင်များကုံသွားပြီလေလို့ပြန်ကြည့်ကာမတဝဘဝတဝဒိဋ္ဌတဝဝိဇ္ဇာတဝကုံပြီလားကုံမှုတော့နီးပြီလားအဲကုံမှုလည်းမနီးသေးဘူးကုံလည်းကုံသေးဘူးဒါလို့ဆိုလို့ရှိရင်ဒီလောက်နဲ့တော့ဒီတိုင်းတော့ဘုန်းကြီးတို့ပရိသတ်တွေနေလို့ရပြီလားမရသေးတော့ဘာလို့อ่ะရထားတဲ့ဘောတဲ့ခန္ဓာကိုတန်ဖိုးရှိအောင်ကျူးရှိအောင်ဆက်ဆက်ပြီးတော့ကုသိုလ်ကောင်းမှုတွေပြုဖို့မလိုဘူးလားကဲအဲ့ဒါကုသိုလ်ကောင်းမှုတွေဘယ်လောက်လုပ်ရမလဲဘယ်တိုင်းတတိလုပ်ရမလဲဆိုတာကိုကိုယ်တိုင်သိရတို့မှအသောတရားကုံမှကိစ္စပြီးမှအသောတရားတွေမကုံမချင်းတို့လိုချင်တဲ့စီမရောက်သေးဘူးတို့ဉာဏ်ချက်တွေမပြည့်စုံသေးဘူးနားလို့မရဘူးရက်လို့မရဒါနကုသိုလ်တွေရှိတယ်သီလကုသိုလ်တွေရှိတယ်ထို့တူခုလိုမျိုးဘာဝနာကုသိုလ်ဘာဝနာကောင်းမှုတွေလည်းရှိနေကြတယ်တမထနဲ့ဝိပဿနာဒီနှမျိုးကြတော့ဘာဝနာကုသိုလ်လို့ခေါ်တယ်ဘုရားရှိခိုးမေတ္တာပို့တာတွေပဋိစိတ်တာတွေကမ္မထတရားတွေသိဉင်ပွားများနေတာတွေမရဏတတိတွေနှလုံးသွင်းနေတာတွေသည်သမထဘာဝနာကုလိုယုံဏဓမ္မသင်္ခါရတွေတတိကကရှုမှတ်ဆင်ခြင်နေတာကဝိပဿနာဘာဝနာကဲသမထကိုဝိပဿနာကိုဘုန်းကြီးတို့ပြိဋ္ဌာန်ကြီးခုမှမရှိနေဘူးလားရှိပင်ရှိတော်လည်းပဲပြည့်စုံပြီလားပြည့်စုံသေးဘူးဘယ်လောက်လိုသေးအများကြီးလိုသေးတော့ဘယ်လောက်ထိလောက်ရမလဲဘယ်လောက်ထိလိုအပ်သလဲဆိုတာကိုတွေ့ကြည့်ကာမတဝကာမတဝနဲ့ဘဝတဝဆိုတာလွယ်လွယ်မှတ်ချင်လောဘလိုမှတ်လောဘရော့ပြီလားဒိဋ္ဌတဝဆိုတာကဒိဋ္ဌိထင်မြင်လွဲမှားမှုတွေကင်းပြီလားလည်းမကင်းသေးဘူးဝိဇ္ဇာတဝဆိုတာကသစ္စာ၄ဌံတရားမှန်ကိုအမှန်တိုင်းသိမြင်ခြင်းမောဟတရားတွေလည်းကင်းရှင်းပြီလားဆိုတော့မကင်းသေးဘူးအဲ့တော့ပြုရအောင်ပဲပေါ့ဆိုဘာဝနာနဲ့ကိုယ်ပြည့်စုံတယ်ခုလေးသွဲအာတဝါမကုံပါပဲတသရာရာစိတ်ရှင်ပြကျေနပ်အာရမနေနေဘာဝနာနဲ့ကိုယ်ပြည့်စုံတယ်ခုလေးတွေအာသဝါမကုံပါပဲသက်သာရာရာစိတ်ရှင်ပြကျေနပ်အာရမနေနဲ့ကျေနပ်နေလို့မရသေးပါဘူးအာရနေလို့မဖြစ်သေးဘူးเนาะနာနေလို့အာနေလို့မရသေးဘူးဆက်ကဆက်ခါကျင့်ရအောင်မေဒါနလည်းရလို့မရသေးဘူးသီလလည်းရက်လို့မရသေးဘူးဘာဝနာတရားတွေလည်းပြည့်စုံနေပြီလို့မပြောနိုင်သေးဘူးဆက်ကျင့်ရအောင်ပဲဆက်ကြိုးစားရအောင်ဘယ်လောက်ထိကြိုးစားမလဲအာသောတရား၄ပါးက
ုံနဲ့အတိပါအတော်တရား၄ပါးကုံဖို့ကျူးစာကြင့်ကြံအထောက်ရမှာဘုန်းကြီးတို့ပြိသက်တွေတကယ်တွက်ကြည့်ရင်ကိုလိုသလောက်အချိန်ရမရဆိုတာလေးလည်းပြန်တွက်ရမယ်နော်ဒီချိန်မှအတော်တရားကုံမယ်ဘလောက်ကြင့်မှအတော်တရားကုံမယ်လို့မသိနိုင်တဲ့အခါဘာလို့လဲချင်းပြီးဖို့လိုလားမလိုဘူးလားဒါပေမဲ့ဘဝမှာကိုယ်လက်ကျန်ချိန်ကသိမရှိတော့ဘူးတို့တကယ်တွက်ကြည့်လိုက်ရင်အသက်40ရှိပြီဆိုရင်ပုံမှန်တက်တန်းစီနေရမယ်ဆိုရင်တော့85နှစ်50ရှိပြီဆိုရင်85နှစ်ကဘာမကျန်ဘူး60ဆိုရင်85နှစ်ဆိုတာဒီလောက်ကြီးမကျန်တော့80သာရောက်နေလို့ရှိရင်ဘုန်းကြီးတို့ပြိဿလွန်ကျော်90နှစ်ပဲမကျန်ဘူးလားအဲ့ချင်းအများကြီးရှိလားအဲ့ဒီကြံတဲ့တတန်းကိုလည်းပဲဒီကိစ္စဒီလုံမှာပဲကိုကအချိန်ပြည့်လုံနေသလားဆိုတော့လေမဟုတ်သေးပြန်တခြားကိစ္စတွေအချိန်ပြည့်နေရသေးအပါရေသမီးရေစီဝါရေជីဝါရေလူမှုရေပေါ့ဒီလုံတွေကလုံကိုလုံနေရသေးမကင်းနိုင်ဘူးမကင်းနိုင်ဘူးဆိုပြီးတော့လုံရင်းလုံရင်းနဲ့ပဲခွင်တော့တန်ဖိုးရှိတဲ့ချိန်တွေပါဖြစ်သွားကုန်သွားတယ်တန်ဖိုးရှိတာတွေရယူဖို့မယူလိုက်ရပဲနဲ့ဘဝတွေကုန်သွားတယ်ကဲဒီလိုဖြစ်ရမျိုးနဲ့သာငါတို့ဘဝဆုံးသက်သွားမယ်ဆိုရင်နတ်တွေအားကြတဲ့ဘဝမျိုးဖြစ်နိုင်ပါမလားလို့အဲ့ဒါပြန်တွက်ကြည့်ပေါ့နတ်တရားတော်မှဘယ်ဘဝကိုအားကြကဲနတ်တွေအားကြတဲ့လူတယောက်ဆိုတာငါပါသလားငါတို့ပါသလားလို့ခွင်းတို့ပြိတ္တပြန်တွက်တော့ခွင်းတို့ပြိတ္တကိုနတ်တရားအားကြအခုကျင့်နေရင်တော့ဘာဖြစ်အားကြမှာပေါ့အကြည်သမောင်းယောဂီတွေစူးစမ်းပြီးတော့ကျင့်နေကြပြိမှန်ခန့်ဆင်းရဲခံပြီးတော့ကျင့်နေကြတယ်ငါတို့လည်းအဲ့လိုကျင့်ဉင်လိုက်တာတို့ကျင့်ဝင်ရကျင်လိုက်တာဆိုပြီးတော့အားကြမှာပေါ့ကဲတို့ကျင့်မနေဘူးဆိုလို့ရှိရင်နတ်တရားအားကြပါသာမမဟုတ်ဘူးကလူနေတဲ့သူတွေမြင်တဲ့ခါမှာနတ်တရားအကြကလူနိုင်လိုက်တာလူတန်းလိုက်တာကျင့်တ်ဆရာကြီးသရာတရားတွေကောင်းလိုက်တာလို့နတ်တရားအကြဒီလားစောင့်နေတဲ့သူမြင်လဲသူတို့ကအကြဒီကုသိုလ်တွေမှမလုပ်ဘဲနဲ့နေတဲ့သူကြတော့ထင်လဲမကြည့်ဘူးအားလဲကြားเสียအကြောင်းမရှိသူသူကိုကိုကိုဘုံကဒီဘဝရနေတဲ့ခိုက်တံမှာတံမိုးရှိစေခြင်းနဲ့တံမိုးတွေရခြင်းနဲ့ဆိုရင်ဘုန်းကြီးတို့ပြိတ္တိုက်ဘာလို့ ਆ မလဲဆိုတာကိုလေးနဲ့တော့စဉ်းစားဒီတိုင်းနေရမှာမဟုတ်ဘာများလုပ်တင်တယ်လေတို့ဒီဘလိုနေနည်းမျိုးနဲ့ဒီလိုပုံစံမျိုးနဲ့တံမိုးရှိတာလေရပြီလားပေါ့တိုင်းတာသတ်မှတ်စရာသတ်မှတ်ချက်တခုနော်ဘုန်းကြီးတို့စံချိန်စံချိန်တခုတော့ထားပေါ့ဟုတ်ပြီဘုရားမှာတို့တကယ်လုံးဝမှာကအာသောတရား၄ပါးကုံဖို့မကုံဖို့ကဲအာသောတရား၄ပါးကုံနေတယ်လို့ခဏခဏစုမတောင်းလားကဲဒါနပြုတိုင်းနဲ့စုတောင်းတယ်သီလဆောက်တိုင်းနဲ့စုတောင်းတယ်တရားကျင့်တိုင်းနဲ့စုတောင်းတယ်သို့တော်အဲ့ဒီစုတောင်းကိုအကောင့်ထေဖော်တဲ့နေရာမှာဘုရင်တို့ပြိတ္တာကအာနေနေတော့လူနေသေးတယ်ပေါ့အဲ့လူနေတာလေးဖြည့်နိုင်ဖို့ကိုခွန်ကြီးကသတိပေးနေတာကံကောင်းလို့ရနေတယ်ဘဝနဲ့ခန္ဓာကံကောင်းလို့ရလာတဲ့စီစဉ်ချမ်းသာဘယ်နေရာမှာသုံးမယ်အကျိုးရှိရာမှာသုံးမှာနတ်တကားကြည့်မယ်ဆိုရင်ကံကောင်းထောင်မှလို့ရလာတဲ့တကူဂုံရှိန်ဝါသောကံကောင်းထောက်မှရလာကြတကူဂုံရှိန်ဝါအကျိုးရှိရာသုံးမသာလူဖြစ်တုံလပါကံကောင်းထောက်မှရလာကြတကူဂုံရှိန်ဝါအကျိုးရှိရာသုံးမသာ
ลุผิดตรงละบาการก้าวลุยันดีได้ปัญชัยนี่จะได้ชิงวารีตะกูรีกงนี้ทั้งติ้นตะลอดตะกูมาชินี่ได้กงชิงวาลุได้ลุได้มาตุกงเนี่ยตุตุชิงวาเนี่ยตุรอไม่ใช่หรอล่ะเป็นเนี่ยตัวအကျိုးရှိရမှာသုံးမသာလျှင်လူဖြစ်ရကြိုးနှက်လိုက်မယ်အဖိုးတန်တဲ့လူတယောက်ဖြစ်လိုက်မယ်တန်ဖိုးရှိသူတယောက်ဖြစ်မယ်တန်ဖိုးရှိတာဒီရမသာလျှင်တန်ဖိုးရှိတဲ့သူပေါ့တန်ဖိုးရှိတာဒီရမသွားဘူးဆိုလို့ရှိရင်ဘုန်းကြီးတို့တန်ဖိုးရှိတဲ့သူလို့ပြောနိုင်ပါတန်ဖိုးရှိတာဒီယူနိုင်တဲ့ဘဝမှာသာလျှင်တန်ဖိုးရှိတဲ့ဘဝဖြစ်လိုက်မယ်ဒီဘဝမှာနေတာနေတယ်တန်ဖိုးရှိတဲ့ရယူမသွားနိုင်ရင်တန်ဖိုးရှိတဲ့ဘဝတစ်ခုလို့မဆိုနိုင်ဘူးအမြဲတမ်းကိုယ်လုံးရကိုယ့်ရဲ့ခြေနေကိုယ့်ရဲ့စိတ်နေစိတ်ထားကိုယ့်ရဲ့ကုသိုလ်ကောင်းမှုတွေပြန်ချိန်ဆက်ပြီးတော့တို့လိုသေးတယ်ကုသိုလ်တွေလုပ်အောင်ကောင်းမှုတွေပြုအောင်မယ်မကောင်းမှုတွေအများကြီးရှောင်ဖို့လူသေးတယ်ဒီဘဝတစ်ခုရတဲ့အချိန်ကမှတန်ဖိုးရှိတဲ့ဘဝတန်ဖိုးရှိတဲ့လူတယောက်ဖြစ်အောင်တော်တော်ကြီးကိုကြိုးစားရအောင်မှာပါလားလို့သတိထားဖို့မကောင်းလားကဲအဲ့လိုဒီသတိထားနိုင်ရင်ကိုဘုန်းတော်ပရိသတ်တွေအများကြီးကြိုးများပါနော်နတ်တိအားကြတဲ့လူတယောက်ဖြစ်အောင်ရနေတဲ့ဘဝမှာတန်ဖိုးရှိတာဒီရယူသွားဖို့သတိပေးတဲ့တိုက်တွန်းတဲ့တရားသေသနာဘုရင်ခေါ်ကြပြပါလေတိရှိမှတ်သားလိုက်နာကြင်ကြံပွားများနိုင်ကြသဖြင့်ဒုက္ခခတ်သိချုပ်ငိမ့်ပါစေဆင်းရဲခတ်သိချုပ်ငိမ့်ပါစေပြေကင်းရန်ကင်းအန္တရာယ်ကင်းပါစေလို့ဆုတောင်းပြီးတော့ပဲတရားတည်ကုန်ချုပ်ကြစို့ဘောရိယပစ္စယဟောတုဤတံသောပုံညမင်္ဂလံပုံညဗာကံသုလပတုပမောတံသုသတိဝကာနောမြမြတ်သာကြည်ဗာဏမီယင်ကျူးဇာတိတုသတော်ရှင်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံခေါ်ကြားတရားဒေသနာများဩဝါကိုနာဂံမသပြန်ခေါ်ကြား၍ပွားများကြင့်ကြံဖန်မှန်ကျုကုံအထွေရသည့်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယသစ္စာလေးအခိုင်မစင်ကိုပြန်ရှင်သုခတော်ဘုရင်တံဗောဓိညာဤပစ္စယဥပနိတရားမြရသဖြင့်မုတ်ချရာကြောင်ကောင်းမြတ်တဲ့ထောက်ပံ့သည့်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုံညဗာကိသံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမသာပြန်ဟောကြား၍ပွားများကြင့်ကြံဖမ္မံကျုကုံအထွေရသည့်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကကိုလည်းသတိဝကကဗာမနေသမြဝိနည်းများစွာသတဝါအနန္တမန္တမြတို့သည်သူလည်းဗန္ဓုရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တကဲ့သို့ဤတင်းဝဲစိတ်မှထုံရဣဒ္ဓယုံတွေ့သူလုံးမုတ်ကြည်နုကိုပံရယူနိုင်ကြပါစေကုန်သည်သူလာတာကိုစီကိုစီလုံးညီရွယ်ကြည်သာရှင်ပြောင်းအလုံးမြတ်သူရယူကြကုန်ပြီ၍ပမောတန်သူကိုစိတ်နှပြလို့စားပြီးပြေကားကျွဲမှာဝမ်းမြောက်နိုင်ကြပါစေကုန်မတည်။ဝါပမောတန်သူလူပြည်တွင်မကနာပြည်မှဆက်သွယ်လျက်ထဲ့နေမြမချင်းလုံးမို့ပြတဲ့ငဘတုံအောင်သတ္တဟုန်ညက်လျက်မောက်ပြည်လျင်ဝမ်းမြောက်ဝမ်းသာပတ္ထနာအောင်စုခါကပြုလို့သာဓုသံအောင်တမိတ်ဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း